အမေရိကန်ရေတပ်ဟာ၎င်းရဲ့လီယန်ဒင်းသင်္ဘောတွေတိုက်ပွဲဝင်အသင့်ရှိမှရှိအပြည့်စွမ်းအားကြီးတဲ့ဖောက်ခွဲမှုတွေပြုလုပ်ပြီး Full Ship Shock Trials လို့ခေါ်တဲ့တုံးခါမှုအလုံးစုံခံနိုင်ရည်စမ်းသပ်ခြင်းတွေကိုပြုလုပ်ခဲ့ပါတယ်။အမေရိကန်ရေတပ်ဟာ၎င်းရဲ့နောက်ဆုံးတော့အဆင့်အမြင့်ဆုံးနှီးပညာသုံးလီယန်ဒင်းသင်္ဘော USS Gerald R. Ford ဘာမှအပြင်းနဲ့ဖောက်ခွဲရေးပစ္စည်းတွေတုံးပြီးအလုံးစုံခံနိုင်ရည်စမ်းသပ်မှုအမျိုးမျိုးကိုလှူဆောင်ခဲ့ပါတယ်။ ပထမဆုံးစမ်းတက်မှုအဖြစ်တင်မောရဲ့အနီးမှာတိတ်ကိုအားပြင်းနဲ့ဖောက်ခွဲမှုတစ်ရက်ကိုဇွန်လ17ရက်တောက်ကြာနေ့ကပြုလုပ်ခဲ့ပါတယ်။ဓာတ်ဗုံတွင်လည်းရုတ်တံမှတ်တမ်းတွင်အရာပေါင်၄တောင်းအာတိရှိတဲ့ဖောက်ခွဲမှုပြုလုပ်လိုက်တဲ့အ दौरान ပင်လယ်ပြင်ထဲမှာအလွန်မြင့်မားတဲ့ရေလုံးကြီးတစ်ခုပောက်ကွဲယုံကျွတ်တက်လာတာကိုမြင်တွေ့ရမှာဖြစ်ပါတယ်။ American Bumi Beira သူတေသနဌာနရဲ့အဆိုအရ Florida ကမ်းခြေအလွန်မှာရှိတဲ့ Atlantic သမုဒ္ဒရာထဲမှာ ဖောက်ခွဲခဲ့တဲ့ပောက်ကွဲမှုအားဟာ3.6 in အားရှိတဲ့ငလျင်နဲ့ညီမျှပါတယ်ကျွန်တော်တို့ရစစ်တင်းမိုးတွေဟာစစ်ပွဲမှာရင်ဆိုင်ရမဲ့တိတ်ကိုပြင်းထန်တဲ့အခြေအနေအောက်မှာတိုက်ပွဲဝင်အရေးအသွေးနဲ့ခံနိုင်ရည်ရှိနေစေလားဆိုတာအတီးပြို့ပုံတင်းမိုးဒီဇိုင်းအစ်စ်တွေကိုဖောက်ခွဲရေးပစ္စည်းအစ်စ်တွေသုံးပြီးတုံခါမှုတန်ခံနိုင်ရည်ကိုစမ်းတက်နေတာဖြစ်ပါတယ်လို့ရေးတက်ရထုတ်ပြန်ချက်မှာဖော်ပြထားပါတယ်စမ်းတက်မှုတွေပြီးတဲ့အခါ ဒီစစ်တဲမေါ်ကိုပြုပြင်ထိန်ထိန်မှုတွေလှုပ်ဆောင်သွားมาဖြစ်ပါတယ်။စံတတ်မှုလှုပ်ဆောင်နေတဲ့ပင်လယ်ပြင်မှာအန်ဝါတက်ရှိတွေရဲ့ရွှေ့ပြောင်းကျက်စားမှုကိုမထိခိုက်စေရေးအတွက်တဘာဝပတ်ဝန်းကျင်ထိခိုက်မှုရှော့ချရေးလူအချက်တွေနဲ့အညီဒီစံတတ်မှုတွေကိုကျက်တဲစွာလှုပ်ဆောင်ခဲ့ရပါတယ်လို့ရေတက်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါသေးတယ်။